အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ကျွန်တော်တို့ဇနီးမောင်နဲ့နှစ်ယောက်တပတ်ပြီးတပတ်ပေါ့နော်အခုဒီမော်တော်ဦးနေ့ည9နာရီတိုင်းမှာလုပ်တဲ့ war program ကနေအဆင့်ဒီအိမ်တော်ရေးပေါ့နော်ခရင်အိမ်တော်ရေးနဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်ဝေမျှခဲ့တာအခုဆိုရင်ဒါအပိုင်း5ဖြစ်ပါပြီသို့တော်လည်းကျွန်တော်တို့ဒီအပိုင်း5မှာပဲနောက်ဆုံးအနေနဲ့ရလိုက်မှာဖြစ်တယ်တော့ဒီနေ့ကျွန်တော်တို့ပြင်ဆင်ထားတဲ့နှုတ်ကပတ်တော်ကတော့ကျွန်တော်တို့ family vision မိသားစုရဲ့ယူပါရုံဆိုပါလဲဆိုတဲ့အရာလေးကိုကျွန်တော်အဓိကထားပြီးတော့ပြောသွားမှာဖြစ်တယ်ဒါပေမဲ့အခြားသောကဏ္ဍတွေမှာလိုအပ်တဲ့ဒီအချက်အလက်တွေကိုလည်းပေါ့နော်ဒီနေ့မှလည်းအဆုံးသတ်လေးဖြစ်တဲ့အကြောင်းတော့ကျွန်တော်တို့ထည့်သွင်းပြီးတော့ပြောမှာဖြစ်တယ်ဆိုတော့ family vision မိသားစုရဲ့ယူပါရုံလို့ပြောတဲ့အခါမှာဒါကလေးတွေလည်းပါတယ်နော်နောက်ခင်မွန်းတဲ့ဇနီးတဲ့အကုန်လုံးပါသွားပြီဖြစ်တယ်သို့တော်လည်းပဲကလေးငယ်တွေကတော့နော်သူတို့ရဲ့ဘဝအသက်တာထဲမှာဒီယူပါရုံဆိုတဲ့အရာကိုသူတို့ကသင်ယူဖို့လေ့လာဖို့ဘုရားသခင်နဲ့အဆက်အသွယ်ရဖို့ဆိုတဲ့အရာတွေကအချိန်ယူရတာဖြစ်တယ်ဆိုတော့ယူပါယုံဆိုတာကဘုရားသခင်ကပေးမှာပဲရတဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ကလေးငယ်တွေကသူတို့ရဲ့ယူပါယုံကို exercise ဆိုတဲ့လက်တွေ့ပေါ့နော်အကောင့်ထဲမှာပေါ်ခင်မှာအရင်ဆုံးဒီဇနီးတဲ့ခင်မွန်းတဲ့နှစ်ယောက်ရဲ့ယူပါယုံဟာတိတ်ပြီးတော့အရေးကြီးပါတယ်။ဒါကြောင့်ကျွန်တော်တို့ family vision လို့ပြောလိုက်တဲ့အခါမှာအဓိကပြောချင်တာကတော့ခင်မွန်းတဲ့ဇနီးတဲ့နှစ်ယောက်ရဲ့ယူပါယုံဟာနော်အတူတူဖြစ်ရလား။ဒါမှမဟုတ်ရင်မတူဘူးဆိုရင်ကောဘယ်လိုပုံစံနဲ့သွားလို့ရသလဲပေါ့။နော်အဲ့ဒီယူပါယုံအပေါ်မှာမူတည်ပြီးတော့နော်ကိုယ့်ရဲ့သားသမီးတွေမိသားစုအနာဂတ်ဟာသူကအပြောင်းအလဲအများကြီးဖြစ်သွားမယ်နော်ဘုရားသခင်ပြည့်ယူပါယုံအပေါ်မှာကျွန်တော်တို့ဘယ်လိုပုံစံနဲ့နောက်ကနေရှောက်လန်းမလဲနောက်ဘုရားသခင်ကကိုယ့်ရဲ့ဇနီးတွေကိုယ့်ရဲ့ခင်မွန်းတွေကိုပေးထားတဲ့ယူပါယုံကိုကမြင်သလားသိသလားဆိုတဲ့အရာမျိုးပေါ့နော်ဆိုတော့သူ့ရဲ့ယူပါယုံပြည့်ပြီဖို့ရကိုယ့်ရဲ့အသက်တာတွေဘာတွေလှုပ်ဆောင်ရမလဲဆိုတဲ့အရာတွေဆိုတော့ယူပါယုံလို့ပြောပြီးဆိုရင်ခြံထားလို့မရတဲ့နောက်ထပ်အရာတစ်ခုကတော့ယုံကြည်ခြင်း faith ဆိုတော့ဒီနေ့မှလည်းကျွန်တော်ယုံကြည်ခြင်းအကြောင်းကိုကျွန်တော်ပြောသွားမှာဖြစ်တယ်ဆိုတော့မိသားစုဆိုတဲ့ယူပါယုံအတွက်ပေါ့နော်ကိုယ့်ရဲ့ဇနီးတွေကိုယ့်ရဲ့ခင်မွန်းတွေနဲ့ပတ်သက်တဲ့ယူပါယုံကိုသင်သိသလားဆိုတော့အဲ့လိုမျိုးမေးလိုက်တဲ့အခါမှာနော်ပထမဦးဆုံးငါ့ရဲ့ယူပါယုံကဘာလဲလို့အရင်ဆုံးဒါစမ်းစစ်ရမယ့်အရာတစ်ခုဖြစ်ပါတယ်ကျွန်တော်နှုတ်ကပတ်တော်ဝင်ခဲ့တဲ့အခါမှာအတွေ့အကြုံတွေကဘာတွေကျွန်တော်ရလဲဆိုတော့အထူးသဖြင့်ပြန်ပြီးတော့နော်ကျွန်တော်တို့ကိုမေးတဲ့မေးခွန်းတွေနားမလည်တဲ့အရာတွေကိုကျွန်တော်ပြန်လည်ဖြေရတဲ့အခါမှာယူပါယုံဆိုတာဘာလဲ။နော်ယူပါယုံဆိုတာဘယ်လိုမျိုးရနိုင်မလဲဆိုတဲ့အကြောင်းအရာကိုနော်ကျွန်တော်တို့ကိုပြန်ပြီးတော့မေးခွန်းတွေတော်တော်များများမေးတာကြုံဘူးပါတယ်။ဆိုတော့လူငယ်တွေရဲ့အသက်တာထဲမှာနော်သူတို့အိမ်တော်မကြခင်မှာသူတို့ကိုယ်တိုင်ကအစဘဝအသက်တာမှာဘုရားခင်ငါတို့ဘာအတွက်ခေါ်ထားလဲဆိုတဲ့ခေါ်ခြင်းနဲ့နော်ယူပါယုံဘုရားခင်ပေးတဲ့ဖွင့်ပြချက်ပေါ့နော်ယူပါယုံလို့ပြောတဲ့အခါမှာ revelation from God ဘုရားခင်စီကနေကိုယ်အသက်တာနဲ့ပတ်သက်ပြီးတော့ဖွင့်ပြတဲ့ဖွင့်ပြချက်တွေကိုဘယ်လိုပုံစံနဲ့သူတို့ရနိုင်မလဲဆိုတဲ့အရာကိုမသိကြဘူးတော်တော်များများကအဲ့တော့မိသားစုလို့ပြောတဲ့ဒီ family vision လို့ပြောတဲ့အခါမှာဒါနောက်ထပ် next level ဖြစ်သွားပြီနောက်တစ်ဆင့်ဖြစ်သွားပြီဒါဆိုရင်နော်အဲ့ဒီနောက်ထပ်တစ်ဆင့်ကိုသွားနိုင်ဖို့အတွက်ပထမဦးဆုံးလုပ်ရမယ့်အရာကမိမိကိုယ်ကိုမိမိအသက်တာထဲမှာဘုရားသခင်ကိုယ့်အတွက်ရည်ရွယ်ထားရည်ရွယ်ချက်တွေပါလဲဘုရားသခင်ခေါ်တဲ့ကိုယ့်ရဲ့အသက်တာမှာရှောက်လန်းရမယ့်လမ်းနဲ့ပန်းတိုင်ကပါလဲဘုရားသခင်ဘာတွေလှုပ်ဆဲခြင်းလဲဆိုတဲ့အရာကိုကျွန်တော်သဘောပေါက်ဖို့လိုတယ်ဆိုတော့အဓိပ္ပာယ်ကပါလဲဆိုတော့ဘုရားသခင်နဲ့ကျွန်တော်အချိန်ယူခြင်းဘုရားသခင်ကိုကြောက်ရွံ့ခြင်းဆိုတဲ့အသက်တာထဲမှာသွားဖို့လိုတယ်။ဒါကျွန်တော်တို့ရဲ့အသက်တာထဲမှာအကယ်၍အချို့သောသူတွေကဒီနေ့ယူပါယုံဆိုတော့သဘောပေါက်ပြီးငါလုပ်ရမယ့်အရာသဘောပေါက်ပြီးလို့ဒီနေ့မြင်လာပြီးဆိုရင်နောက်ထပ်အရေးကြီးတဲ့အရာတစ်ခုကပါလဲဆိုတော့ကိုယ်ဇနီးတွေယူပါယုံကပါလဲ။ဇနီးတွေဖြစ်တဲ့ဆိုရင်လည်းကိုယ်ခင်မွန်းတွေယူပါယုံကပါလဲ။ကျွန်တော်ဒါတွေကိုသိဖို့လိုပါတယ်။မသိဘူးဆိုရင်နော်ဘုရားသခင်ကသူ့ရဲ့အသက်တာထဲမှာဘာဖြစ်စေချင်လဲဆိုတာကိုယ်ကမမြင်တတ်ဘူးဆိုရင်ကျွန်တော်တို့မိသားစုလိုက်အတူသွားတဲ့ခါမှာတကွဲတပြားတွေဖြစ်နိုင်တယ်။ तू လှုပ်ချင်啊 तू လှုပ်ကိုလည်းကိုလှုပ်ချင်啊ကိုလှုပ်ဆဲပုံစံမျိုး तू ယူပါရင်လည်းကိုနားမလဲ तू ခံစားချက်ကိုလည်းနားမလဲ तू ရဲ့တက်တာမှာဖျားရှင်ခေါ်တဲ့ခေါ်ခြင်းကိုလည်းကိုကဘလို့ပံ့ပိုးပေးရမလဲဆိုတာမသိတော့တဲ့ခါမှာကျွန်တော်အဆင်မပြေမှုတွေဒါဖြစ်လာတတ်ပါတယ်။အဆင်မပြေမှုလို့ပြောတဲ့ခါမှာဒါဖျားခင်မိသားစုတစ်ခုလုံးအနေနဲ့ဖျားခင်ခေါ်ခြင်းတဲ့နေရာကိုမိသားစုတစ်ခုလုံးသွားဖို့ရန်အတွက်ကျွန်တော်တို့ဒါအခက်ခဲတွေကြုံရတယ်ဆိုတဲ့အရာလေးကိုအဓိကပြောချင်တာပါဟုတ်ပါတယ်ယူပါယုံဆိုတဲ့အရာကကျမတို့အသက်တာထဲမှာဘုရားသခင်ကကြိုတင်ကြံ့စီနှင့်ပြီးတော့ပြင်ဆင်ထားပြီးသားအရာတွေဖြစ်တယ်ဆိုလိုတဲ့သဘောကဘုရားသခင်ကြိုတင်မြင်နှင့်ပြီးသားအရာတွေဖြစ်တယ်အဲ့တော့ဘုရားသခင်မြင်ထားတဲ့အရာတွေကိုကျမတို့မိသားစုအသက်တာထဲမှာမြင်တတ်ဖို့ရန်အတွက်အရေးကြီးပါတယ်အဲ့တော့မိသားစုထဲမှာမြင်နိုင်ဖို့ရန်အတွက်ခုနဆရာလည်းပြောသွားပြီးပါပြီဖခင်နဲ့မိခင်ကဇနီးမောင်နဲ့နှစ်ယောက်ကအရင်ဆုံးမြင်တတ်ရမှာဖြစ်တယ်အဲ့တော့ဒီဘုရားသခင်ပြင်ဆင်ထားတဲ့အကျင့်စီကိုမြင်နိုင်ဖို့ရန်အတွက်အရင်ဆုံးကျမတို့နှစ်ယောက်ကြားထဲမှာခမွန်းတဲ့နဲ့ဇနီးတဲ့ကြားထဲမှာတယောက်နဲ့တယောက်ဘလို့မြင်တယ်လဲဆိုတဲ့အရာကပို့ပြီးတော့အရေးကြီးတယ်အသေးစိတ်ပါတယ်အဲ့တော့ခမွန်းတဲ့အနေနဲ့ဇနီးတဲ့ကိုမြင်တဲ့အခါမှာ
ซาซาตุยไลดาเนี่ยตู่จางกูซาเปียวไคมีซวยเบยยากะอะยงซองตู่กูกงพอลุยาอองดาหมอตู่กูอเป็ดตินลุยาอองเมเพเพเปียวเสียผิดนี่ตะเลดาหมอสนีเตยอะเลขมอนเตยอเมียนเนี่ยอาคามาตู่อเมียนไลดาเนี่ยเบยยากูซาตินมีรอเมียนนี่ตะเลซวยยากะดากะเซนเจนเสียผิดเดอะเกยวยกูเยอัตตาเรมา นกบ้าดอกตายพยายามเมียนเดลูกูอยากจะหนีเด้กูอยากเข้มงวดกูไม่เมียนเลยสุดเลยยากะดากะเซนเจนเสียผิดเลยแกยุ้ยกูอยากตัดตาเรามานกบ้าดอกตายพยายามเมียนเดลูกูอยากจะหนีเด้กูอยากเข้มงวดกูไม่เมียนเลยสุดเลยยากะดากะเซนเจนเสียผิดเลยแกยุ้ยกูอยากตัดตาเรามา ลูเรก้ารออภิมันตระหนักกูจิชูเย่พยากาลูเรกูจิชูเย่คำอัตวินลงดากูจิชูเย่พยาเชนเพียบาร์ดาจามลูกูเยสนีเดกูเยเขมอนเดย์อัตวินลงดากูมีนายบุยอัตวินพยามีนดลูกูมีนตับบุยอัตวินดิเนนกบัดอเทกันอีเดเซตัดเชนโตวุญโนอาภิเมจมารูกูพยาเคงาพอบยาปีนายมาเร่ดิเนพยาเชงาพาบยอดเลยสุลูเชนจมารูอัตตาเรมาตูเปียนเซนทาร์เรจูปายุนิฮาเปล่าที่กาวดเลยสุลูเชนกาวดิเนมีจีกว่าชาติเกิดูกว่าชาลุมาร์ ถ้าจำลูดีเนี่ยพยายามที่จะเปลี่ยนเส้นทางเลยจูปายุนิโกจมารู้ไล่มีบุญด้วยจมารู้เนี่ยยาวกันเลยแต่บ่ตูบีรอพยายามที่จะอู้สาวยาหน้ากูไล่เด็กผู้หญิงด้วยยี่จีเพราะจันทร์สาเรมาดีดนาจันทร์เฮมาปลุกยอดฮาร์ดเลยสูรุเชนลูนอู้ฮาร์เลยแต่บ่มาดูเวเน่ขี้ตะคุกตัวลูกมียาบ้าอู้เลยสุดท้ายดีเนี่ยเลี้ยงยาวกันน้าอู้มาหัวตะอู้ แกถ้าสูนอตอู้อาบดูเลสุรพยาธิเข็มเจ็ดถ้าสูรุเชนดีสันนี่มองเนี่ยเนี่ยยาวพิจารณาเลยดีสันนี่มองเนี่ยพยาธิเข็มเนี่ยขี้ตะคุกบลูสัจจามเลยเพราะพยาธิเข็งก็จะมาอุ่นเนี่ยตบอไล่ดูเปียร์อะไรเถอะพยาธิเข็งเนี่ยตบอรอได้จะมารู้กันตบอดูบลูไล่ชาวปุ่นเถอะไปพิจารณากูเยอะจัดดีอัลลูกพยาการอไล่บีมาไม่พอดีนี่พยาธิเข็งเนี่ยวิญญาณอัลลูกเว้จะมารู้กันไล่สาวมาพิจารณานี่ก็มามามีอ่ะดีนี่กูยังไม่ตั้งสุดเลยมาพยาธิเข็
เนาะเดี๋ยวกูเดี๋ยวพยายามมีแต่ตะเกียดูมีอย่างไหมเนี่ยจะเช่พยายามมีแต่ตะเกียดูมีนายผู้ใหญ่ด้วยเนี่ยสินายมาโนกบดอนเนี่ยตัวลาบีโร่แต่ฉันตัวผู้ใหญ่เนี่ยพ่นยาจิงกูเขียนอยู่ยังไหมตรงเดี๋ยวเช่ทีนี้ไอ้พยายามพ่นยาจิงกูเขียนยาบีสุยเนาะพยายามเขียนโนกบดอนกูตบอดูบีโร่เนี่ยเอาสิลงกาดูไล่ป่าผู้ใหญ่จะพิบาร์ พยายามเข็มยันตัวจนรู้เที่ยวกูเที่ยวมีแต่โพสต์เลยยังไงวะเนาะที่จันทร์อะไรมาชี้เส้นเลยกูจนรู้จีไรเมื่อส่วนโบวีโร่เส้นเลยที่ไหนมาเลยแล้วก็อับเรนเน่สาราลุมาจ้องเพื่อเลยเราพยายามเข็งอ่ะอับเรนเน่สาราลุสิกูลาบีโร่ถูกป่ะตัวยังกระดิ่งเนี่ยเช่นเนี่ยตาเพื่อเลยอีเซ่เนาะโกเวนยามเอลูพี่เราเนี่ยเช่นมาอับเรนก็ไม่ยอมบุงั้นถือว่าสาราก็ถือว่าจีเร่เนาะด้วยเยี่ยมมากเลยบ่ สรุปทุกมือยองไหนมั้งสรุปตัวเย่เนี่ยท่าวจีไรเด็กขามาเลยไม่ยองไหนเสียก้อนเนี่ยเฉยนี่เลยก็พิบยันนี่เราสรุปอับแรงก็เนาะตู้สินี่เดี๋ยวดูบลูมีมเลยสรุปตัวสองตัวบีนี่ดูบ้องจังวะเนาะโอ้ตัวบีกูไม่อยากอวยยันด้วยเนี่ยอัดจูเนาะสรุปบลูยอมเลยชิดจวนวยยามเองเนาะโอ้เลสเซอร์บิโอเลนเซอร์นี่เดี๋ยวปองจังมิวตัวมีเนาะงั้นเราอาจจะจีตัวบี เราโกงสามวันไม่ยอมพอดูสกโกงสามวันสุดเนี่ยเอาจู่ไอ้ผู้เล่นรู้ได้เราสรุปเนาะโดดีอยู่ไอ้ยามะงั้นรู้เนาะดีลมโยบเชื่อบ้ามันลาวเต็มดอกบ้ามันลาวสรุปมิวส์ก็ตัวเดียวใช่ไหมสรุปตัวก็พยายามเข้มงวดเนี่ยยังก็สาราดีก็โกงสามปีรอมุ่ยพ่อไหนเนี่ยนุบโจเจนสุดเลยไอ้ยากูพยายามเข้มงวดเนี่ยแต่จีบไม่เลยรู้ตัวเลยเว้ยสาราโกงก็ตุกตุบลูมีเนี่ยสรุปเนาะพยายามเข้มงวดเราไม่มีน้อยเนี่ย อารมณ์พามยองเลยจะมาไม่ชีโร่ดีอยู่ไอ้จะมาลุงเอรีเรื่องนี้เนี่ยอ่ะแต่ฉันรู้บ่ได้เมื่อเราตัวยามาลาสุดเลยดีอะไรกูถูกไหมเส้นทางมีมาไปถ้าจะเอาเลยดูยี่มอลาพี่บาลีไหมทายไม่เลยพี่อาจจะเขียนเราตัวนี้เอาเลยเอารมณ์มีมุจนเรื่องตัดได้ไหมถ้าขาดไปพามยองเลยจะส่งช่องตอนนี้เฉยๆชีจีไลน์เนาะเฉยๆกูจีไลน์ไหมกูสิ่งนี้ได้กูเข้มงวดเฉยๆจีไลน์ได้ขามาเลยพี่อาจจะเขียนเราคงจะไปไหมอ่ะพี่อาจจะเขียนเราขอดามันเนี่
ဘုရားသခင်ကတည်တော်ပြည့်စုံခြင်းမျိုး
Tapi yang mida semua pilihan ini, tapi sering dia mampir lanai ini, tapi kemudian tapi keliru ya, tetapi mampir lanai mana. Lepas itu orang belu cini mampir pi lesho tau mahu. Pihak tu kan ni dulu, ni dah boleh jadi. Alaga, orang mida semua ye, jubah yang pilih. Pihak tu kan di mida semua belum ni dah le. Cini boleh mah, macam TV ni, pihak ni dulu ni dah mesu ye, tapi mida semua ye tetapi mah, terkulawan lumba yang cini. Kau jual wajen, kau sahaja sura ni aku, jauh dah ni mampir. Okay, dah solusinya. Pihak yang jubah yang kau yang seni deh bapa, bahasa dah le sura aku TV lah. Tiap yang seni deh galak, kemudian deh bapa, pihak dah le jubah yang aku TV lah. Di ni pihak yang ha, cuma ruye dia ucap sejam bapa, kau zong do jansi deh aku, biar sentan he mimpi deh dua jam lo. Tua yang aku minta bukan juga, ye jisong pihak. Dah so, ini yang aku minta bukan juga, bahu am le sura. Cuma ruha pihak yang ye, nukup deh dia sekarang bapa, jongci ye bukan deh. Jongji madalai, di ni pihak yang biasa tarare agensi lori jubah yang ni alang gua apa yang asyik naik macam ni. Hebat kan jis sedek kan ye detai ma bahagia tarai solusi. Jongji jenah mian do ayaru gua mian mau pula, mian di do ayaru gua timbas swelan jen cete lu pula tarai. Solusi aga di ni pihak yang cuma ruh enaga detai ma biasa tarai jubah yang ni agensi lori alang. Cuma ruh tak tarai ma biasong labu yang dua, di ni eri ijaru mian timbas swelan ni ame. Enaga ma. No, pilih ni dia yang alam. Cuma ruh sekolah sih lor, ma pain sayang dia bau. Cuma ruh lewat he ma, ma yau sih dia bau. Dodo, tanya lapar le endau, no. Tapi naga ma pilih, no. Pihak biasa bila le jubah yang suka tu, lumia lumia soi ada dah he ma pilih le biro. Kau apa pilih si me, sampai apa pilih si me endau. Sada pilih bo. Soalnya, eri di pihak yang biasa dah le vision ni, aku le lawat lor, ma pilih ni dia bau. Aku le lawat ma, lumia ni aku sampai bila le pilih nai ni, dah demi dia, yang suka nai le pilih nai ni, no dekai go. Pihak dia masih benar, ku sejak itu sih ni enang lep je naik mara. Belum web je ni bezi, di ni pihak yang hang, aku mida azui enaga ma. Di lo mida azui, dekai lapar eh mida azui, pihak sini suruh ya aku jongji biro, kuga di ni pihak yang mikro biro, tuan mai suruh sih, eri jubah yang ha, di ni biasa nama pihak ni. Di jangan kata aku pion ni jenis apa ni. Eri lo jubah yang biasa labu yang juga. Pertama usang tiada meyaga, pihak kenyang luar ha, bahaya terlepas ragu tiba yang dua luar de. Sebab pihak kenyang luar ragu tiada ibu yang dua, di ni pihak kenyang ni esen ayam tua lah yang macam de. Pihak kenyang nukup orang itu pasu le kamale, di ni no, dugaan sana sejajar jine no, kemudian dia utai kayur le sejajar, seni dia utai kayur le sejajar ni, no cuma orang nukup orang itu pasia mam hobi, di ni cuma orang atas dah he mami dah zul dua, kau song pihak dekai go, biupian payment nukup orang itu shopi biro. Cuma rumit dah suruh mah, eh nak kebaru gua kain suai biru, piye alur aku kain suai biru atas sembu yang dua pilih. Ugu masalah sih, di ni di jongji jene patah biru, cuma rumit dah suruh mah bono, po biru, di ni piat kan gua jongji biru, kain kan lah rumit dah suruh pilih yang dua, lalu yang ni, ugu malah itu cuma biji malah. Rau bahari lalu yang lain soalnya, nukibar aku pada kamera yasi lara, pihak yang pun biarai jari alungu, kuku ranga, kemudian seni deh soalnya, mau kemudian nama aku tapi lo sudang bilu yang, ubah mah, salan tu soalnya, yang kau ni dah kemudian aku sudang bilu kamera, nama tapi lo, kau yang kemudian, jadi cuma yang kemudian lo cuma dari lu kau ni, dari di, mesti ada tu rei taytun cendol malai. Dari di luar ini landai, macam mana? Macam mana mimpi doa dulu ini siwe naik matang, no siasat dihawa, no siasat dihadi. Tarap piah itu ada orang naik mulai awi itu ada orang nenya mampir senjeng awam itu siasat dihadi menglasi. Kita lu sudang bilu ya. Kita dah soye kemon dega le seni deh dah soye. Tukar tungsa tu soye yang kau ni, sebab tiada ni biasa doa sahaja piemon, no. Kita jono ye mudah mien nama kita bilu sudang ba. Beri mianca tapi potai doa mudah mien piade. Kita kemon deh dah uye terapu piade. Sare kau ye seni deh dah piade nukubat doa ku jenya wongkan bilu piade aluro mita azuteh ma biasa labu yang dua. Jemaruga di nukubat doa kain suai bilu sudang bilu le ya bar. Inau ini apa dah ye? Jono lu disgali jabu melu tenen. Tak boleh menyibu. Kalau kereta go, jom jual kerja masih dua tu ne, kau ga bawang pem esoyen, jadi naik jauh mewah, no. Saat ini jono lu tuan dini sih de, dah hard boleh ni de mida so ina mau bulu pialis sih de, no. Dah jono lu dungai jare ma, kriya ni jare ma, ya pialis segala orang itu kupir de. Kalau dini jono kupir tapi jauh ma, era kalau seni mau ne, ne yau ga tu yubayu, ko yubayu, sanjeng beri pih biro, tiaw ne tiaw. Tu yang terdalam pihak korang kajian kuat mampan bukan mu, kau yang terdalam le, kau yang pihak korang kajian kuat kau yang seni dia yang belum mampan bukan mu soin. Dah tu lah tu siap, no, kau lah kau siap. Dah pilih ni dua jam lo,
เนาะကျွန်တော်တို့ရဲ့အသက်တာထဲမှာမိသားစုထဲမှာပေါ့တဘိုးမညီချင်းဆိုတဲ့ဒီ atmosphere တဘိုးမညီချင်းဆိုတဲ့အရာတွေကတွေ့ကြုံခံစားလာတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ပြောတဲ့မိသားစုယူပါရုံ family vision ဆိုတာသိပြီးတော့ရေးကြည့်ပါတယ်เนาะကြည့်လိုက်ရင်တော့အော်ဒါကတော့ယူပါရုံအကြောင်းယူပါရုံအကြောင်းကိုပြောတာပဲလို့ငါတို့ကြားဖို့တာပဲလို့ထင်စရာရှိပေမဲ့ဒီကောင်လေးကကျွန်တော်တို့ရဲ့အသက်တာကိုပြောင်းလဲစေတဲ့နှုတ်ကပတ်တော်ဖြစ်တယ်။အထူးသဖြင့်ကျွန်တော်တို့မိသားစုပေါ့ကျွန်တော်ရဲ့အသက်တာကိုပြောင်းလဲစေတဲ့အရာကဒီ family vision ဆိုတဲ့စကားလုံးလေးဖြစ်တယ်။အဲဒီစကားလုံးကိုကျွန်တော်စကြားတဲ့အချိန်မှာကျွန်တော်လုံးဝနားမလဲ။ကျွန်တော်ငငယ်လေးကနားလည်ခဲ့တဲ့အရာတစ်ခုကပါလဲဆိုတော့ငါရဲ့ဒါငါရဲ့ vision ပေါ့။ဘုရားရှင်ငါအသက်တာအတွက်ဘာခေါ်ထားလဲဆိုပြီးတော့အဲကိုယ့်ရဲ့ယူပါယုံကိုသူကိုကရောက်နိုင်ဖို့ရန်အတွက်ကိုယ့်ရဲ့အသက်တာမှာတက်ရှင်ဖို့ကိုကဆုံးဖြတ်တယ်။အဲတော့အိမ်တော်ကြလာတဲ့ခါကျတော့ကိုယ့်ရဲ့ဇနီးတွေကမပါလာပြီသူသားသမီးတွေရှိလာတဲ့အခါမှာတခါတည်းမှာကိုယ့်ရဲ့ယူပါယုံအောင်မြင်ဖို့ရန်အတွက်ဘာတွေလုပ်တတ်မိလဲဆိုတော့ကိုယ့်ဇနီးတွေကိုယ့်ရဲ့သားသမီးတွေရဲ့ life တွေကိုစတေးတက်တဲ့လူတွေများကြီးရှိတယ်ဒါအမှုတော်ဆောင်နေထဲမှာပဲနေတာဖြစ်တဲ့အရာတစ်ခုဖြစ်တယ်အဲ့တော့ကိုယ့်ဘဝတရားဘုရားခေါ်ထားတဲ့အကြောင်းကပြည့်မီလို့တယ်မင်းတို့အားလုံးအကုန်လုံးအနောက်ကနော်အနစ်နာခံကြဝိုင်းပြီးတော့လှုပ်ကြထောက်ပံ့ကြငါအောင်မြင်ဖို့လိုတယ်ဆိုတဲ့အရာမျိုးဖြစ်သွားတတ်တယ်တကယ်တော့အဲ့လိုမဟုတ်ဘူးမိသားစုယူပါယုံဆိုတာဆိုဇနီးမောင်နဲ့နှစ်ယောက်ရဲ့ဖျားခေါ်တဲ့ခေါ်ခြင်းကနော်သူတို့ပေါင်းဖက်လိုက်ပြီးဆိုကြတဲ့ကတနေရာမဟုတ်တနေရာမှာတော့အတူပေါင်းဖက်ပြီးတော့တောက်လျှောက်သွားဖို့ဖျားအချင်စီရှိတယ်။အရင်တော့ကတော့ क्वे ကောင်း क्वे ခဲ့လိမ့်မယ်။ဒါပေမဲ့နှစ်ယောက်အတူပေါင်းဖက်လာပြီးဆိုရင်ယူပါယုံရဲ့သဘောတရားကသူကမတူညီဘူးဆိုရင်တောင်မှသူအလိုက်လောညီတယ်မှုရှိသွားဖြစ်။သွားရတဲ့ယူပါယုံမျိုးဖျားရှင်းချထားတယ်ပေါ့။အဲ့တော့ကျွန်တော်ဒါနဲ့ပတ်သက်ပြီးတော့နော်ကျွန်တော်ဇနီးတဲ့ကျွန်တော်တို့နှစ်ယောက်ရဲ့အကြောင်းလေးကိုလည်းငယ်သက်သေးခန့်ချင်တယ်။ဟုတ်ပြီနော်။နော်ညအတွေ့အကြုံလေးတွေကိုကျွန်တော်တို့ပြန်လည်ပြီးတော့ဝေမျှကြတာပေါ့အဲ့တော့စောစောကကျွန်တော်ပြောသလိုပဲကျွန်တော်ရဲ့အသက်တာမှာကိုယူပါယုံဆိုတဲ့အရာကြီးကိုသွားပြီးတော့ငါနော်အောင်မြင်ဖို့ဆိုတဲ့အရာမျိုးဥတည်ခဲ့တဲ့အချိန်တစ်ချိန်ရှိတယ်ဒါပေမဲ့ဘုရားကဒီနှုတ်ကပတ်တော်နားလည်စေတဲ့အခါကျတော့အဲ့တော့ဘုရားသခင်ကသူ့ရဲ့အသက်တာထဲမှာကျွန်တော်စည်းတဲ့အသက်တာထဲမှာပေါ့သူယူပါယုံဘုရားခင်ထားယူပါယုံဘာလဲဆိုတာကိုကျွန်တော်မြင်တတ်ဖို့ရန်ကြောင်းဖြစ်လာတယ်ဆိုတော့တူတူနဲ့လိုရင်းပြောမယ်ဆိုရင်ဘုရားသခင်သူ့ကိုခေါ်ထားတဲ့ခေါ်ခြင်းဘာလဲဆိုတာကျွန်တော်သဘောပေါက်လာတယ်အဲ့ဒီအချိန်တုန်းကသူကိုယ်တိုင်ကအဲ့ဒီယူပါယုံဟိုနော်ကျွန်တော်တို့နှစ်ယောက်လုံးတိတဲ့အခါမှာသူကအဲ့ယူပါယုံပေါ်မှာယုံကြည်နိုင်တဲ့အရာမျိုးပေါ့နော်သူရဲ့အတွေ့အကြုံသူရဲ့အကြည့်ချင်းတွေအားဖြင့်သူကမရှိခဲ့ဘူးဆိုတော့အဲ့ဒီအတခုကပါလဲဆိုရင်အများကြီးရှိတယ်ပေါ့တခုကဒီတချင်းတွေတီးဆိုပြီးတော့ဝါရှစ်တချင်းတွေတီးဆိုပြီးတော့ခွေထုတ်တဲ့အရာတခုနောက်တစ်ခုကတော့နှုတ်ကပတ်တော်ဝေငှတဲ့တရားဟောတော်သူတရားပေါ့တရားဟောဆရာမတရားဆိုတဲ့အရာမျိုးအဲ့တော့ဆရာမအရင်တော့ကတော့သူငငယ်လေးကလေးကဒီ Sunday School မှာမှုဆောင်ခဲ့တာရှိတယ်။တချင်းဆိုတာသူဝါသနာပါတယ်။နော်တချင်းဆိုရဲနောက်သူအတန်ကောင်းလားမကောင်းလားတော့ကျွန်တော်မသိဘူး။အဲ့တော့ကျွန်တော်အဲ့ဒီကြောင်းနေတယ်ကျွန်တော်သိမှမသိတာပေါ့နော်။ဆိုတော့သူတချင်းဆိုတာတော့သိရတယ်ဒါပေမဲ့ဒီတချင်းသူ့ရဲ့တချင်းဆိုရဲသူ့ရဲ့အတန်ဒီဆောင်းပြောအခွေထုတ်ပြီးတော့တချင်းဆိုခွေထုတ်တဲ့အထည်ပေါ့သွားလို့ရတယ် professional အဆင့်ထိသွားလို့ရတယ် vocal သူ့မှာရှိသလားမရှိသလားဆိုတော့ကျွန်တော်မသိဘူးမပေါ့။ဒါပေမဲ့ဘုရားသခင်သူ့ကိုတော်ဒီတခြင်းအဖြစ်အသုံးပြုခြင်း ਨੇ အဲ့ဒါလည်းမကဘဲ ਨੇ နော်သူ့ကိုဆူတောင်းတဲ့သူ့ကိုတခါမှမသိခဲ့သေးတဲ့အမှုတော်ဆောင်တွေ prophet တွေကဆူတောင်းတဲ့ခါမှာဆူတောင်းချက်တွေနော်သူတို့ prophet ပြုချက်တွေအားလုံးတနေရာထဲမှာသွားပြီးတော့စုံတယ်အဲ့ဒါပါလဲဆိုတော့လူအများကြီးကိုသူကနှုတ်ကပတ်တော်ဝင်ထားတဲ့တရားဟောဆရာမတယောက်အပြည့်ဖျားရှင်ခေါ်ထားတယ်ဆိုတဲ့အရာအဲ့လိုမျိုးအဲ့ဒီခေါ်ခြင်းကိုကျွန်တော်သိတဲ့အချိန်မှာအပြင်ဆရာမက worship leader ဆိုတဲ့ဒီလိုမျိုးအခွေထုတ်တဲ့တခွေမှတော့မထွက်သေးဘူးဆိုတော့သူကနောက်တစ်ဆင့်ဖြစ်သွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ကိုပို့ဆောင်ခြင်းအဖြစ်ဆရာမတခြင်းနေဆိုလာပြီးတော့အခါအခွေထုတ်တဲ့အရာကိုကျွန်တော်လှုပ်ဆောင်လာနိုင်တယ်ဒါပေမဲ့အဲ့ဒီချိန်ထိအခွေတွေထွက်တဲ့အထိဆရာမကနှုတ်ကပတ်တော်ဝင်ခါတယ်ဆိုတာမရှိသေးဘူးဒါပေမဲ့အဲ့ဒီယူပါယုံကသူ့အထက်မှာရှိမရှိတော့ကျွန်တော်မသိဘူးကျွန်တော်အထက်မှာတော့ရှိနေတယ်ဆိုတော့ပြောချင်တာကဆရာမကိုဘုရားသခင်မြင်တဲ့အရာကိုကျွန်တော်ရဲ့ယူပါယုံလို့ကျွန်တော်ကလက်ခံတယ်ဒါဟာငါ့ရဲ့အသက်တာထဲမှာနော်သူ့ကိုဘုရားရှင်ခေါ်ခြင်းပြည့်မီအောင်ငါအနောက်ကနေပံပိုးပေးရမယ့်အရာတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုနှုတ်ကပတ်တော်စတင်တဲ့အရာတွေရှိတယ်။တရားဟောဖို့အားပေးတဲ့အရာတွေရှိတယ်။တရားဟောချက်တွေပြင်တဲ့အခါမှာဝိုင်းကူတဲ့အရာတွေရှိပြီးတော့တော့သူ့ကိုစပြီးတရားဟောဖို့ပြင်ဆင်တာပေါ့ကျွန်တော်မှတ်မိသေးတယ်။တရားဟောဖို့ပြင်ဆင်တဲ့အခါမှာဘလောက်ပဲတရားဟောဖို့သူ့ကို appointment လုပ်လို့ပေါ့နော်နောက်ဆုံးမှတော့ပြတ်သွားတာကြီးပဲ။နော်အစားပိုင်းတစ်လလောက်ကြိုပြီးပြောထားတာအဆင်ပြေသေးတယ်။တစ်ပတ်လောက်လိုပြီးဆိုရင် cancel ဖြစ်သွားတာပေါ့ဖြစ်သွားဆိုသူ့အနေနဲ့တရားဟောဖို့ရန်အတွက်ပေါ့နော်ဟုတ်သူအစင်းသင်းမဖြစ်သေးတာမျိုးပေါ့အစားပြေသူမဟောချင်တာမျိုးဒါမျိုးတွေနဲ့ကန့်ဆက်ကန့်ဆက်ခဏခဏဖြစ်တော့နောက်ပိုင်းမှာကျွန်တော်တော်မှဟိုဒါနည်းနည်းစိတ်ထဲကြကျင်တယ်လို့ဖြစ်လာဒါပေမဲ့ဘုရားရဲ့ခေါ်ခြင်းကတော့မဟုတ်ဘူးဒီလမ်းကိုသွားမှာပဲငါတို့နှစ်ယောက်စလုံးမိသားစုတစုလုံးဘုရားခေါ်တဲ့ခေါ်ခြင်းဆိုတဲ့အရာကိုသွားလို့ရမှာဆိုတော့ဒီအရာလေးတစ်ခုကလိုနေတယ်ပေါ့ဆိုတော့ကျွန်တော်ဇွဲမလျှော့ဘူးဒါပြောမှဆိုနှစ်နှစ်သုံးနှစ်လောက်နှစ်နဲ့ချီပြီးတော့
Sang zain biro bono, tugu piusu biro, api jene sue kore, nong somo ro piyal keng a, tugu le kong api re kama tua, yong ji jene mata ya biro, nong gua ro sapo se lo dawo no, ro, nong pa mi di bare no, tugu le tadi kama di ne, tugu ye, pa mauso diang hore, ho pi de chong yang a ro no, a lo ti duare chong yang a, tugu Australia go, tua biro, tugu he sang conference go tua, tugu ro tua deda, no, tugu chen, tugu wadana bare woshe do tua tua ra pi de, tame piyal a re kama. ตัวหาเตียฮ้อเลยเสียมาเตียเอาเนี่ยเนาะเครียดตายเวงอ่ะตีไปแล้วเนาะจะเสียงบูดูเปลี่ยนยาวหลายเลยฉะนั้นอะไรเนาะไม่มีอะไรกูสรุปเยอะจังนะพี่อาเชงอ่ะกูอยากสนิทกับคุณคิมบอนเดบอมาขอทานขอเจ้าฮะเนาะมีด่าสุดคู่แล้วเนาะนี่เอาสโลว์เนี่ยอยู่ไปอยู่นี่ยังได้แต่เชื่อมุเดี๋ยวกูเดี๋ยวคุยมาไม่สวยอยากรู้เพื่ออะไรเราจะมาเรียนยี่จีบอะไรกูอ่ะ ဟုတ်ပါတယ်ကျမရဲ့တတ်တာထဲမှာဖျားသခင်မြင်တယ်လို့ကျမကိုကျမမမြင်တတ်ခဲ့ဘူးနေရအတီးတီးရပါတော့ဩစတြေးလျအမေရိကန်အင်္ဂလန်စတဲ့စင်ကာပူကအစဆရာအတီးတီးရကျမကိုသူတို့ ကိုကိုကိုလည်းတတ်တည်မရှိဘူးဘာဖြစ်လို့လဲဆိုတော့ကျမကintrovert တယောက်တည်းအဲ့လိုနေပြီးတော့ကိုကိုအေးအေးဆေးဆေးပေါ့နော်နေတတ်တဲ့သူဆိုတော့လူတွေနဲ့ရောတဝင်အဲ့ဒီလိုမျိုးတရားဟောလိမ့်မယ်လို့လည်းကျမမထင်ခဲ့ဘူးကလေးငယ်တွေအပေါ်မှာတော့ passion ရှိခဲ့တာတော့အမှန်ပဲကလေးငယ်တွေနဲ့အတူတူကျမတော့သွားလာမယ်သူတို့ကိုသင်ကြားရတဲ့အရာကိုဟိုကျမကျင့်နှက်ပြီးတော့ဝမ်းသာတာလွယ်လို့ကျန်တဲ့အရာကို
Di ni pihak kian kau tarik. Pihak kian kau tarik bandang itu cuma ajar pihak yang jem cipar. So cuma lembah mili deh, cuma ni siapa so sahden biro tui deh cendongga siaga ni pihak tak ketumha ni pihak tu lokai deh cipta deh tu sahden ni deh. Tapi mana PhD gua tu lusang ni deh, macam malu macam agen tu ha. No pihak ni nebebah mah tu tuan ramai pengsan lumiu pihak ni lah bono. So cuma ye mana yang pihak mesuain, jadi tu tahu pun kaya mesuain. Cuma ye kemon deh ha, tu yang hoshi ame pihak bu sura. No cuma ye zaman je sih kaya bule, papi lu leh sura. Cuma ye pagi ni mungkin ha, amu rasa ni pihak deh kama. Cuma galai, ni ni dia tu lu kaya deh yari, dunia ni itu kaya deh yari. Tu tau bila pihak ni mau dore mah be, tu lu jangan pun kaya deh yari ku, mian ni tu jauh malu. Cuma mana yang pihak ni, amu rasa pihak mau cuma tinggal deh. Cuma jure kemon deh ha, di abian loga, lomian lomian yabi. No, tu ada sahaja siapa pihpih, jang siapa pihpih, si boy itu mah pihpih, lomlau bi. Di galop pihak ni kaya mah bo, so lo papi lu leh soin. Jawab lo apa mah, lo lo biru, mibai, mukrosan, lo yang gua tau pun kaya jenis, senaga, dah jema ye senap je de, so lo nasong jema cilai dia kama, tu ha jema lo gua, jema ngi le cima pono, lungi ye ma, jema lo gua usang ne, lungi kangsang dia apa la, ini cima jema bahagum ni le so lo, tu poma pihakin tera le cima le jansu jema ni le. Tu nak kepada orang yang lain dah macam ayah kong ayah, cincin yang mulu ram, yang dah ramah aku, cuma ada tarik macam di sana siapa? Siung nak lembah, cuma ada tarik macam dekai gua di sana siapa lepas dia kama, tu ada ni jaro, pihon tu labiu le, tu aje nak cuma Susan lu kau, Susan ini kau ini ura di ni pihak yang sekarang labiu le yang sih, tu gua tu kau ini lu kau yang pernah, sura, sura tu labiu le kau ini pernah aku. Di PhD gu, saya melakukan aku pihak kengga. Son, are you satisfied with segelung jauh la ro? Aku tu PhD gu, begini, no, belakang malu ro, sila kau la lau belu ro. Eh aku tu saya melakukan aku tu jalan itu melu biar dia kama. Cuma saya dia malay. Bahama tonglo mu mesiu, cawu mu mesiu, tu bah biar la ilai sura. Atheh dia mah kau ini senak dah pihak keng pun biar dulu, lau sanglay balu, cuma biar la ilai. Nanti ya tu PhD gu. Sama lalu dua bulan dua tu senjata mana tu biasa senjaya le yang lili cuma biasa jaya le. Eka ni sah biru be tu bapa lalu jauh biaya amu ramya tema. Lalu lelia pawai lah biru nasi tu dek kangsung tu lalu deh le tu nasi yang ke barat kangsung tu biru no cheesong biru biaya amu ramya tema wen lah. So eri kan biru cuma pasong biasa cah lai le so tu gua biaya kotare. Pandang gua tu, jauh tuan naik bukan tu, cuma belu we, lusang ya, cuma tu gua bambu me, suri nolong nafsi lah. So cuma mami dia senget bukan ni, cuma tu umur rosang ni, kama.
Jemaruk umur dua tahun ni kamera pun, no. So, pertama usang yang le lazat aga, ayam ni le, koma tangan tu ulai si ni kamera, keling aga le lazat lebih si kamera, ayam kat kek kek bar. Rasa jemaruk balau le, so macam ni dia, biar macam jemaruk tension lo kure, tension aga pemalu dah le, so jemaruk tak kek le, jangan jemaruk macam jemaruk biar lo dah. Lo biro jemaruk kemon de, no tu umur dua tahun ni mah, tu sendiri pun yang dua yang le, biar hujung ni lo jemaruk. Kali depan ni, tapi sih dua lobi lo, cuma syakai budi ni. Solo jenis ni aga, cuma utan aku yang dua biopia ni ramho. Kemon de, pia tatar de, jubah yang gua yau sih ni buat dua. Cuma belon ni ni mesu, tu gua parmi pih me sura. Nalung dah aja, cuma ada dah lima. Yau sih lah, dua jam malu dini. Siasat dihalai, tu pia me penanggu sepi ni ni. Di lobi depan mana, cuma apa ma pia tatar de, jubah yang gua tu gua mian biro. Tu, dekai pemain-pemain ni tu nak sok biro tu, kalau teh biro, eh mana cuma kiri tuan naik bukan tu, tu baru mimpi ke dia ni, ni aja siapa. Dah jang malu. Di ni pihak kian tarar de, jiman je, pihak kian tarar de jupaiu nego. So ni mana ni awal selom pemi lah bukan tu, cuma ruga balu am le solution. No go go ye, no kitchen ni ajar anggo, nak macam tarar biro, cerita lain nak sok biro, ni aja me solution, ni dah me solution. Di ni kemudian saya ni dah tertarik mah pihak hari jumpa yang ni ada sen bit sen biasa mah mah pihak dek cuci no biasa mah mah ni ni cerita sahaja mah oh biarlah biasa mah orang melayu suruh oh lepas lai cene cene ni urus sikit boleh tu dah le di ni pihak ken cuma rupa mah kau song jenis hari suruh ya aku jomci jene be lai biro lusau ni kamera di ni biasa lah le ya aku ni ada macam lo di ni cuma abe jene di ni pihak aku joma Lucian jenis orang lumiau, lucian jenis orang ni yang ulah pihak kita macam tu. Papi lu lesu lah, lu go orang cibir lu, lu go kosar itu, ada dah ni macam ingkar bersih ni. Rasam lu tu ye aje cuma macam lu tuan je cibir orang cibir mau. Pihak kita pi sungguh cuma orang cibir je cibir, cuma lu dia macam ni aku pi macam solution lo, awam ni juga yang cuma lu yasi macam ni. Okay, hobi elo cuma lu no, cuma lu ye. Di mantra, bano, cenderung dia seni mana ni aku mantra lobi dek, cenderung dia siari bok, terus mili dek, mungkin lewe aku cenderung, alam upian biru meja mana, elu ngah cenderung, macam ni nangge, elu mungkin apa le so, what is your family vision? So, tanya midazu, midazu ya juba yang apa le, so ni, tanya apa yang apa le, alih cenderung meja mana, elu di ni mana cenderung ni aslo yang terdahar ma, alih midazu. Family vision sebab yang agak yang seni mana, no, alat tu mida azul kulo apa, pihak yang mula mula korang rasa yang seni, orang tu cenderung ye di, so ni utang wang uci lain macam ni, sama ye pegak mibari berjim lah, cenderung pegak mibari berjim lah, alat mula sah ni pilih, ni ku mohon mari alat uci lah, pihak mula sah ni pilih, orang tu cenderung ye dah mili kali, cenderung tu orang tu tinggi lo mula sah lo kain nama aku, pihak koma beri ada pilih, tapi cenderung ti dah yang kuah, pihak yang cenderung mida azul tu mula mula korang, tapi belum bosan lah so cenderung mati. So siapa le? Perisian worship leader dia nak buat do wing house sura pengusaha itu. Tapi ni je me, sam me, so me, kui to me, dari lawan mesin agak. Tapi dalam pelajar agak lupa pengusaha itu betul ni. So, kalau jenama le dia house dia pelajar, dia house dia pelajar, berong apa mungkin sengap. Tapi le pelajar jenama go, kau jenis siapa jangan belo pelajar yang pujian pengusaha ni jenama lo dia pengusaha pelajar. Kalau jenama yang jenama ada kuat, jenama dah mili le. No, pengusaha no tu jemaah tu le, mana mesti jalan tu kuat. Ya, mulam ni, mana mesti jawab, bau bau yang ame. So, pihaknya mulam ni sura kan, jono di ni ane, ni ane biar jemaah. No, jono lu, kulum biar jono lu, tiang usia lama, tiang usia lama, na mulam sah ni lu, biar ame mau bau. Pihak kan kau le, jual kau le, yang jitu lain ha, pihak kan mulam ni aku, mimi si le ni ame. Tapi pihak bau ten sah biro, pihak dah biro, ada senyap apa je, mula sah apa je. Tapi tiang ada senyap, tiang usia dapat. Pengusaha ni punya pihak ni, pihak sejajar mana. Kalau dah jumpa jenaruh guru Korean logam apa pihak yang khusi de, apa balas lor. Kalau jenaruh guru pihak ni jalan Seven Mountains, no, di sekolah ni jauh mah, tahun kena lop. Pihak ni nebe didi mah, no, dah Seven Mountains tu pihak ni kama nebe didi bot di logai nebe didi mah. Pihak ni tu yang luaru, thaviro tu kah, mulu samu yang tu pihak ni thari esok yali go, jenaruh di Seven Mountains esok yali apa, nale jalan go. Ada kebalau dah dah ni dah kriyan ni ada lobe, ada injah jah. Ano, ini mah, tu tahun ni mewah sih dah. Pinjai ye, alu di mah, siwa ye, nainan ye, no, ada entertainment sahaja. No, tahun ni alu pun jual. Tapi mana ni alu ye foundation tahun tu khusi, nebet khusi, ana balai sura, mida zul sura, family sura. Sura, pihak ke amurumnya apa ni tua lah, mida zul dia tua lah sura. Dia pegang.
เนาะเตฮาอินจิเนียร์ဖြစ်နိုင်တယ်ဒါမှမဟုတ်သင်စနီးတဲ့ဟာเนาะเตဟာရုံလုပ်ငန်းတစ်ခုမှာလုပ်တာဖြစ်နိုင်တယ်စီးပွားရေးလုပ်ငန်းတစ်ခုလုပ်တာဖြစ်နိုင်တယ်ဆိုတော့တင်းတာသမီးတွေကအကြောင်းတက်နေတယ်တနေ့ကျရင်သူတို့ဆရာဝန်လည်းဖြစ်နိုင်တယ်ဖျားသခင်အမှုတော်လို့ပြောအချိန်ပြည့်အမှုတော်ဆောင်နေတင်းဦးဆရာကြီးလည်းဖြစ်လာနိုင်တယ်ဒါမှမဟုတ်ရင်တော့အိုင်တီပညာရှင်လည်းဖြစ်သွား
ဖျားဘုံထင်ရှားဖို့ဆိုရရလေမလာခင်မှာအရင်ဆုံးမိခင်နဲ့ဖခင်ဥဆောင်နေတဲ့မိသားစုရဲ့ဖျားခေါ်တဲ့ခေါ်ခြင်းပါလေကိုယ်ဇနီးတဲ့ကိုဖျားဘာအတွက်ခေါ်ထားလဲကိုယ့်ရဲ့ခင်မွန်းတဲ့ကိုဖျားခင်ဘလို့အသုံးပြုမလဲသူရှိတဲ့နေရာမှာအဲ့ဒါကိုတရားနဲ့တရားသဘောပေါက်ပြီးတော့ပြုစုတတ်ဖို့လိုတယ်ဒီညာကကျွန်တော်ပြောမယ်ကလေးငယ်တွေကိုပြုစုခြင်းဆိုရရဟုတ်ပါတခါလေသွားတာဖြစ
ုပုံစံနဲ့ပြုစုနိုင်မပြုစုနိုင်ပါဘူး။เนาะကျွန်တော်တို့အရင်တော့လွယ်မားစွာခံယူခဲ့တဲ့ຢာတွေကတော့เนาะခင်မုန်းတဲ့ဝယ်ဖျားခေါ်တာဇနီးတဲ့အနောက်ကနေပန်ပိုးဖို့တက်တက်ပဲเนาะဒါဟင်းချက်ထမင်းချက်နဲ့အဝတ်လျှော်ဒီခတ်ဖို့တန်ရှင်းလုပ်ဖို့လောက်ပဲ coffee ဖြော်ပေးဖို့လောက်ပဲမိဘူးတိုက်ပေးဖို့လောက်ပဲအင်ကြီးတွေပါလေเนาะဒီလောက်ပဲကျွန်တော်တို့ကထင်ခဲ့ကြတာတကယ်တော့အဲ့လိုမဟုတ်ပါဘူး။ဖျားရှင်ခေါ်တဲ့ခေါ်ခြင်းဟာခင်မုန်းတဲ့ရောဇနီးတဲ့ရောနှစ်ယောက်လုံးမှာမတူစွာတူကြရရှိတယ်ဒါပေမဲ့နှစ်ယောက်အတူဘလို့သွားနိုင်မလဲသင်တို့အဲ့ဒါကိုရှာဖွေနိုင်နေဆိုရင်အဲ့ဒီအရာကိုသင်တို့လှုပ်ဆောင်နိုင်နေဆိုရင်အင်မတန်မှကြီးမားတဲ့ကောင်းကြီးမင်္ဂလာမိသားစုတွေကိုတက်ရောက်လာမှာဖြစ်တယ်တင့်မိသားစုကတကယ်ပဲကောင်းကြီးခံစားရပါလိမ့်မယ်ဟုတ်ပါတယ်ကျမရဲ့အသက်တာထဲမှာလည်းအရင်တော့ကယူပါယုံကိုအရောက်သွားတက်ဖို့ပြေးနိုင်ဖို့ဆိုတာကလုံးဝညံမမီခဲ့တဲ့သူတယောက်ဖြစ်တယ်ဝိညာဉ်ရေးအပိုင်းဆိုင်မှာလည်းအားနေခဲ့တဲ့သူတယောက်ဖြစ်ပါတယ်အဲ့တော့ရင်တော့ဆိုရင်ကျမမမိသေးတယ်ရေရိုးသားသားဝန်ခံရမယ်ဆိုရင်နေ့တိုင်းမှာကျမစဉ်းစားနေတဲ့အရာက"အိုငါခင်မွန်းတယ်ငါ့ကိုအချိန်မပေးဘူးငါ့ကိုချစ်တယ်လို့လည်းမပြောဘူးတနေ့တစ်ခါနော်"ဒါမှမဟုတ်နော်ငါကလေးကိုလည်းမကြည့်ရှုပေးဘူးငါအနားမှာလည်းမနေပေးဘူးစသဖြင့်ပေါ့နော်အဲ့ဒီမကောင်းတဲ့အတွေးခေါ်ခင်မွန်းတယ်ကိုမြင်တဲ့အတွေးခေါ်တွေကမကောင်းတဲ့အတွေးခေါ်တွေဖြစ်နေတယ်အဲ့တော့နေ့ရက်စဉ်တိုင်းမှာစိတ်ဆိုးတယ်စိတ်ကောက်တယ်သူ့ကိုကြည်ကြတယ်အဲ့တော့ तू ကလည်းဘာဖြစ်လာလဲဆိုတော့ तू သွားနေတဲ့အရာမှာတခါကျမမှတ်မိတယ်အဲ့ဒီအချိန်တော့ကသူနည်းနည်းစိတ်တက်ကြတဲ့အရာလေးကိုကျမသတိထားမိတယ်။ဒါပေမဲ့ तू အထဲထဲမှာပေါ့နော်။ဒီယူပါယုံကိုအရောက်ပြေးနိုင်ဖို့ရတဲ့ तू စလုပ်ခဲ့တဲ့အရာလေးဒီအရာလေးကိုကျမပြန်ပြောပြခြင်းလို့ပါ။အဲ့တော့ तू ဘာလုပ်လဲဆိုရင်ကျမကိုနေ့ရက်အစဉ်တိုင်းမှာ तू အားရင်အားသလို तू ဖျားချောင်းကနေရုံးကနေပြန်လာပြီဆိုရင်နှစ်ယောက်တည်း तू အဲ့လိုခလေးအိတ်နေတဲ့အချိန်မှာကျမကိုစကားပြောတယ်ကဲတော့ငါတို့အနာကက်မှာဘုရားသခင်ပြင်ဆင်ထားတဲ့အရာကဒါကြီးနော်ဒီနေ့ဘုရားခင်ပြင်ဆင်ထားတဲ့အရာကိုပြေးဖို့ရန်အတွက်ဘေးနားမှာရှိတဲ့အရာတွေကိုဖယ်ထားပါဆိုပြီးတော့သူကပြောတယ်အဲ့တော့အဲ့ဒီအချိန်မှာမှတဖြည်းဖြည်းနဲ့ကျမကမြင်တက်လာတာအစတော့အဲ့လိုမျိုးမမြင်ဘူးမြင်တဲ့အရာက तू ငါ့အပေါ်မှာဘာလို့ဂရုမစိုက်လဲဆိုတော့ self center ကိုထားပြီးတော့ငါဆိုတဲ့အရာငါ့ကိုကျန်တဲ့ဘေးနားသူတွေကဝိုင်းပြီးတော့ကူညီပေးရမယ်ငါ့ကိုဂရုစိုက်ရမယ်ဆိုတဲ့အရာ self center ကိုပဲထားပြီးတော့အသက်ရှင်တဲ့အခါမှာကျမတို့မိသားစုအသက်တာတွေမှာဖခင်ရဲ့ခေါ်ခြင်းအရန်နှေးကွေးနေတယ်။သို့တော်လည်း तू ကစိတ်ရှိရှိနဲ့ဟာ तू ပြောပြရတယ်မဟုတ်ဘူးငါတို့မိသားစုထဲမှာငါတို့တွေမကဘဲနဲ့ငါတို့ရဲ့သားသမီးတွေတကယ်ဖခင်ရဲ့အမှုတော်ထဲမှာပါဝင်လာဖို့ရတဲ့ဒီအတိုင်းသွားလို့မရဘူးငါတို့ဘေးနားမှာရှိတဲ့ပတ်ဝန်းကျင်တွေအားလုံးဟာငါတို့ကိုမြင်ခြင်းအဖြစ်ဒီနေ့ဖခင်ထားထားတဲ့အကြံစီတော်တွေကိုနားလည်ပြီးတော့တော့တကယ်ကိုငါတို့မိသားစုကိုကြည့်လိုက်တဲ့အခါမှာသူတို့စံနမူနာယူရတဲ့မိသားစုဖြစ်လာတဲ့ဒီငါတို့အသက်ရှင်ဖို့အတွက်လိုအပ်တယ်စသဖြင့် तू ပြောပြရတဲ့အရာတွေကဒီထက်အသေးစိတ်ပါတယ်သို့တော့ဒါခြုံငုံပြီးတော့ပြောပြတာပေါ့နော်အဲ့လိုပြောပြတဲ့အရာတွေကိုကျမမြင်လာတဲ့အခါကျမှဘာဖြစ်လာလဲဆိုတော့ကျမတို့ပြေးရမယ့်ဘန်းတိုင်ကိုကျမကောင်းကောင်းမွန်မွန်ပြေးဖို့အတွက်စဉ်းစားလာတယ်နော်ဘေးနားမှာနော်စိတ်ညစ်စရာကောင်းတဲ့နော်ပရက်စစ်ကြိုက်တဲ့အချင်းကြိုက်တဲ့ဆိုရယ်ပြဿနာအသေးဖွဲလေးတွေပေါ့နော်စသဖြင့်စိတ်ဆိုးစိတ်ကောက်တဲ့အရာတွေအားလုံးကိုကျမကခြံထားခဲ့လိုက်ပြီးတော့နော်ကျမရဲ့ငါဆိုတဲ့အရာကိုဖယ်ထားလိုက်ပြီးတော့ခင်မွန်းတယ်နဲ့ငါနှစ်ယောက်စလုံးဘုရားသခင်ပန်းတော့နိုင်ကိုပဲအယုံဆုံးငါတို့ပြေးကြမယ်ဆိုတဲ့အရာနဲ့အဲကျွန်တော်တို့ခီးဆက်လိုက်တဲ့အခါမှာတဖြည်းဖြည်းနဲ့အရှိကိုရောက်လာတယ်။အဲ့တော့ဒီနေ့တင့်ရဲ့မိသားစုထဲမှာနော်တင်ဖြစ်စေခြင်းတဲ့အရာကောင်းသောအရာဘာတွေရှိတယ်လဲ။ဒါမှမဟုတ်ဘုရားသခင်နော်ကျွန်တော်တို့အသက်တာထဲမှာဖြစ်စေခြင်းတဲ့အရာတွေဘာတွေရှိတယ်လဲ။စသဖြင့်ကောင်းသောအရာတွေအားလုံးကိုတင့်မိသားစုထဲမှာတင်စတင်ပြီးတော့ကြီးညာဝန်ခံဖို့ဖြစ်တယ်။ဒီနေ့ဘုရားသခင်ဟာဒီလောကကမ္ဘာကြီးကိုဖန်ဆင်းတဲ့အခါမှာနှုတ်တော်ထွက်အားဖြင့်ဖန်ဆင်းတယ်လို့ပြောခဲ့တယ်။အဲ့ဒီသူရဲ့နှုတ်တော်ထွက်ကောင်းသောစကားတွေအပြင်ကောင်းသောအမှုရာတွေနဲ့ဒီကဘာမေကြီးကိုဖန်ဆင်းခဲ့တယ်လို့ပဲဒီနေ့ကျမတို့ပြောတဲ့စကားတွေအားလုံးဟာကျမတို့မိသားစုထဲမှာအသက်ရှင်ခြင်းအကြောင်းကိုသင်ဖြစ်စေခြင်းနဲ့ဆိုရင်အသက်ရှင်ခြင်းနဲ့ဆိုင်တဲ့စကားတွေကိုပြောပါ
Mitasu Tatarima, Dine Piatkin, Bono Tenshare, Mitasu Ji Pitchene, Taya Lapa, Viro, Chichen, the Dane, Pizone, Mitasu Pitchene, so in Dine Eddie Sakari, which Marie, Mitasu Dema, Pio Viro, Lapa and Nagadu Pansilo Yare. A take caro, as you know, Malama Pare, a take she gong, she gave Alime. Dodo, Lapa and Nagago, then La Lapa, then Pupin Genesu, you know, then no shabbos up yet, then Pinsilo Yare. No ကဘတ်တော်ကိုသင်ကင်ဆွဲပြီးတော့သင်နှုတ်ရှာပါစေအပြင်ဝန်ခံပြင်ဆင်မယ်ဆိုလို့ရှင်ကျွန်တော်တို့မိသားစုဟာတကယ်ဖျားပုံတော်ထင်ရှားပြီးတော့လူတိုင်းကနေပြီးတော့အတူယူပြီးတော့ခွန်အားရတဲ့မိသားစုကြီးဖြစ်လာမယ်လို့ဒီနေ့ကျွန်မရေရေကြီးဝန်ခံပြီးတော့ကျွန်မအားပေးချင်ပါတယ်အဲ့တော့ကျွန်တော်တို့နော်အခုကျွန်တော်ရဲ့အသက်တာတွေအကြောင်းတွေလည်းဝန်ခံပြီးပြီဆိုတော့နောက်ဆုံးပေါ့နော်အခုဆရာမ
เนาะเจ้าหน้าที่มองหน้าเนี่ยเอาใจเลยไหมสุดท้ายมาเปลี่ยวเลยอย่างนี้ใช่วิเชนเนาะวิเชนแชร์เรื่องสักกันลงเลยกูก็พยายามพาเปลี่ยวท่าเลยเปลี่ยวเลยอยากกูตัวเบาเปลี่ยนเลยวิญญาณเราจีเจ้าหน้าก็วิญญาณของสองพี่เลยส่วนนี้เต้นออกมาสบายสุดเจ้าหน้ากูพยายามไปทำอยู่บ้างเจ้าหน้าวิญญาณอะไรเด็กขามาพยายามไปเลยอยู่บ้างพยายามไปเลยเจ้าหน้าสิสุดเลยอยากก็เก่าเนี่ยอย่างนี้ไปเลยเดี๋ยวมากูอยากตัดเอาเก่าซะบ่กูอยากตัดเอา เชื่อกูยาวตัวว่าสวยเขาพยายามเป็นเส้นอะไรอยู่เว้ยก้าวมุดแบบเป็นเส้นนะสุดอะไรกูตัวเบาเวียนอะไรเด็กขามาไอ้เวียนยังจะแข็งอะไรอยู่เลยป้าแข็งซะเลยสุดตัวคงอายาละคงอาชีละเลยอ่ะตู้เชื่อกูชอบพูดเพี้ยละเลยแล้วเจ้าจรวดก้าวสาวนี่ก็เนาะยูบายอยู่กูจรวดเนาะเปียงอ่ะเต้นออกมาชีละก้าวสาวมูเนี่ยมีด่าซูเนี่ยไม่รู้สั่นเลยสุดอะไรอย่างเงี้ยจรวดเปียกจะหนาวะเนาะสุดแล้วเต้นออกมาชีละวุ่นยี่ก้าวสาวอ่ะตัวมาพายูบายอ
lah biro dekah ni teruk soal tadi apa ni? Sihku tu dek gua cilen lama juga belum masuk kau ni mah, mah. So piah biro jubah yang opian lah biro piah piah ni mulu. Dah so ini zaman kau kena piah sih ka, no jubah yang kan zahwo yang hiji. So ni tenor sura ya, apa sih sura ya mah? Usah musa ya, bega lah. Mida sura lah apa ni? Dah jauh jono tenor sih ane pada de di jangan zaman barai ini cene gua cilen dekah mah. Ni mih ego kau musa. Also nain do tu, biasa nain do tu ya. Tapi yang saya pilih juga, no, dah recommendation pilih ada bawa, no, tahu kan jadi pilih. Kalau jangan lo, ye ciri, mida su lema, jenso, mida su ni pada ni juba yang suah, kita bawa la dekah mah. Musang lo ngan pada ni ya, siway lo ngan pada ni so juba yang ni ka, tu sembuah, tu sila mah pilih. Nampak, di foundation so le mida su tu yang, lelu lo mian. Tapi saya masa tu apa jual ni, sekarang lo ni ni jual ni apa, no, kau ye seni dek, kau ye kemon dek, kau ye keliru ya sa. Anaknya mah, pihak tu kena tu ko belok tombol ni ni, pihak belok kunci pin ni ni. Pihak ni ajar siapa balas soal ko tengah, yang jijen soal yang ni, pihak tu lain macam soal, yang jijen soal yang ada, mana ada ni ni, macam ni ni yang tu ko, ni mau pula, tinggal soal mana. So mana pihak pula ni, pun jaga juga yang jijen, macam mana ada ni, tapi mac, permauzon lalu yang ni yang apa ni soal, leap of faith soal, yang jijen cila, yang jijen ni sign ni sekarang lalu ni, sahwi pihak tu lain macam ni. Atau mulu, tiang seni dia bawa mah, tiang jual sekarang, si dia jual sekarang, apa dia ni sekarang ni lah, tiang kemon dia bawa mah, tiang jual sekarang, cica dia sekarang ni lah, ye dia sekarang ni lah, macam ni dia sekarang ni lah, ramam hoi, pihak tu kaya, ngaji amyuda aku belu tompiu ni, apa pihak tu ngaji seni dia aku belu bongsan ni tompiu, ngaji ni aku pihak, ngaji mida tu aku pihak belu bongsan ni, saya kau dah ni ni, saya aku tiang ni tiang, wong kemon so mesu ni, cuma cuma, eh leh tuji ya. Ni orang lain jangan biar ni leh tuji biar ni leh, eh mah, saya dah jalan leh tu mahu dah. No mana kah benama mah no wen biro, kalau pukul aku jual lu, ya mah mahu dah. Macam tu leh tuji kah tu, ni orang jadi ni pihwa ni. No cina biar me, mida tu leh mah, siapa me leh tu kah tu, ni orang lain je, ni sign leh tu siapa, nak kuba, peace, ni dah cina sign leh tu siapa. Tiap orang dia objek ni mah, ni leh tuji kah, mida tu leh mah, jodoh ni ada di kan zaman ni sign ni, ni atmosphere ya, belum mah. มันมีอะไรจะเนี่ยเปลี่ยนล่ะจ้าเจ้ามือชิบตัวเสียดจ้าเอาไว้เพื่อตัวเราบ้าจังเลยเปลี่ยนอะไรสักเรื่องเนี่ยเสียดจ้าแต่สักเรื่องนี้เปลี่ยนเลยเหรอยิ่งแต่เช่นนั้นเสียดสักเรื่องนี้มันไม่เข้าด่ะส่วนไอ้เราก็ยังก็จะนี่แต่ก็ตามที่ก็เข้มงวดแต่ถ้าด่าเรามาพยายามอยู่ไม่หมู่เลยก็วนแค่ไรเด็กขามามีอะไรเจนส์เรื่องเลี้ยทุกอย่างยิ่งแต่เช่นส่วนเลี้ยทุกอย่างถ้าใครล้วนช่องตัวบีร์อ่ะคลีเรียเลยเปลี่ยนทั่วตัวเอง
ပါကြောင့်လေအိမ်ပြန်ရောက်တော့မျောလင်းချင်းနဲ့ပြေဝါလေးထူးယူစတွေ့ရတာဟုတ်အဲ့ဒါလေးကြောင်းပြန်သင်စဉ်းစားကြည့်လိုက်
မနဲ့မိုးလင်းလာတဲ့အဖြစ်တင်တဲ့စကားပြောမယ်မကျင်တဲ့စကားလုံးပြောမယ်ဆိုရင်တနေ့ကောအဲ့ဒီအိမ်ထဲမှာဘာလီထုလွှမ်းမိုးနေမှထင်တယ်ရိတ်သက်ချက်မဟုတ်တော့ညှော်လင်းချက်မဟုတ်တော့ဒါကြောင့်ကျွန်တော်တို့ကမနဲ့မိုးလင်းနားနေပြီးတခါတွေ့တဲ့မိုးချုပ်တဲ့အချိန်အချိန်တိုင်းအောင်ကျွန်တော်တို့မိသားစုထဲမှာသုံးနှုန်းရမယ့်စကားလုံးတွေကဘုရားသခင်ရဲ့ယူပါယုံနဲ့ဆိုင်တဲ့စကားလုံးတွေဖြစ်တယ်ဘုရားသခင်ကျွန်တော်တို့ခေါ်သွားမယ့်အရာနဲ့ပတ်သက်တဲ့အနာဂတ်နဲ့ဆိုင်တဲ့ညှော်လင်းခြင်းနဲ့ဆိုင်တဲ့စကားလုံးတွေပြောရမှာဖြစ်တယ်အဲ့တော့အဲ့ဒီအရာကိုမပြောတဲ့မိသားစုတွေထဲမှာခင်မွန်းတဲ့အိမ်ပြန်မလာကျွန်တော်ဆိုတော့အခုเนาะခေစားတဲ့စကားလုံးတစ်လုံးက night life เนาะဆိုတော့ရုံးစင်ပြီးသွားရင်အိမ်မပြန်ကျင်ကြတော့ဘာလို့အိမ်ပြန်ရင်ဟိုမှာเนาะသူကဝမ်းနေစရာလေထူရစောင့်နေတာလीဆိုတော့မျောလင်းချက်တွေဘာမှမရှိဘူးကိုကဒီမှာအလောက်ကလည်းပင်ပန်းလာတာမျိုးဒါဟာဇနီးတဲ့ခင်မွန်းတဲ့နှစ်ယောက်လုံးကြုံသွားနိုင်ပါတယ်အဲ့တော့ဘာဖြစ်တယ်လဲဆိုတော့ဒီညိတ်သက်ချင်းနဲ့ရှင်နဲ့เนาะကိုကအစရဖိအားတွေများတယ်အလုပ်ထဲမှာเนาะလူမှုအတိုင်းဝိုင်းမှာစိန်ခေါ်မှုတွေအများကြီးရှိရတယ်ကိုအိမ်မှာရှိတဲ့လေထူကြီးကလည်းစိတ်မပြေဘူးဆိုတော့ဘယ်သူမှအိမ်ပြန်မလာကြတော့ဆိုအိမ်ဟာနေချင်စရာကောင်းတဲ့နေရာမဟုတ်တော့ဘူးနဲ့သူကပျော်ရွှင်ခြင်းကိုအပြင်မှာရှာတော့တယ်ဆိုတော့ဆောင်းကပြောတဲ့ night life ညဘက်နဲ့ဆိုင်တဲ့နော်ဒီခံစားချက်တွေအတော့အစားတွေအပျော်ပါးတွေအားလုံးဟာမိသားစုတွေကိုဝင်ရောက်လာပြီးတော့နောက်ဆုံးမှာမိသားစုပြိုကွဲတဲ့ဖြစ်သွားတယ်ကျွန်တော်မိသားစုပြိုကွဲတဲ့အကြောင်းအရာတွေနားထောင်လိုက်မှာအဲ့အရာတွေအကုန်လုံးပါလာပြီးသားဖြစ်တယ်ဆိုတော့ကျွန်တော်အခု night life ဆိုတဲ့စကားလုံးနဲ့အခုခေတ်စကားမလို့ကျွန်တော်ပြောတာဖြစ်တယ်နော်တကယ်တော့ night life မဟုတ်တဲ့အခြားသောတငယ်ချင်းတွေနဲ့အခြေယူရတဲ့ຢာကြီးအဲ့တော့မိကိုဇနီးတဲ့ကိုခင်မောတန်နဲ့အတူနေရမယ့်ຢာတဲ့ကိုတငယ်ချင်းတွေနဲ့အပြင်ရှောက်သွားပြီးတော့နော်ပျော်ပါအဲကျွန်တော်တို့ဈေးဝယ်ထွက်တာကပို့ပြီးတော့ပျော်စရာကောင်းတဲ့အရာမျိုးဖြစ်လာပြီဆိုရင်အရာမှားသွားပြီအဲကျွန်တော်တို့အတွက်တော့နော်ကျွန်တော်အတွက်တော့အပျော်ဆုံးချိန်ကကျွန်တော်ဇနီးတဲ့နဲ့ကျွန်တော်ကလေးတွေနဲ့အပြင်ကိုထွက်တဲ့အချိန်သူတို့နဲ့နော်အချိန်ယူရတဲ့ຢာပေါ့နော်သူတို့နဲ့အချိန်ပေးရတဲ့ຢာကျွန်တော်တို့တန်ဖိုးရှိဆုံးအပျော်ဆုံးဖြစ်တယ်ဘယ်တော့ပဲအပြင်မှာဘာတွေပဲပြဿနာရှိရှိကျွန်တော်ပြန်လာခြင်းဆုံးတော့နေရကျွန်တော်ရဲ့အိမ်ဖြစ်တယ်ကျွန်တော်ဇနီးတယ်ကျွန်တော်ကလေးရှိတဲ့နေရာဖြစ်တယ်အဲ့တော့မိသားစုဟာအဲ့လိုဖြစ်ဖို့ရတဲ့နှစ်ယောက်လုံးကအရင်ကြီးကြီးတာဝန်ရှိပါတယ်ကိုပြောတဲ့စကားလုံးတွေကပါတယ်အဲ့ရပေါ်မှာတယောက်တစ်ယောက်ပြောဆိုရင်ရပါတယ်နော်ကျွန်တော်ဒီမနေ့မှာပဲကျွန်တော်နှုတ်ထလာတဲ့အခါမှာကျွန်တော်ဇနီးတယ်ကိုပြောတဲ့စကားလုံးတွေတစ်လုံးကတစ်နေ့လုံးနဲ့လေထုကိုနော်ဒါရလှပါစေသူနှုတ်လာချိန်မှာကျွန်တော်သူ့ကိုပြောလဲဆိုငါတို့ဒီမနေ့ငါနှုတ်လာချိန်မှာနှင်းကိုမြင်တဲ့အခါမှာလို့နော်เนี่ยนาแดนเลียคาเลยซင်းပြီးတော့เนาะငါနေ့ကိုကြည့်တဲ့ခါမှာအရင်လှတာပဲလို့เนาะငါစဉ်းစားမိရဲ့လို့เนาะငါရထားတဲ့မိန်းမဟာဟောတော်တော်လှတဲ့မိန်းကလေးပဲဟာဒီတနေ့လုံးကတော့တခါတယ်เนาะစားကောင်းတောက်ဖွဲ့တွေအပြည့်စုံတယ်အမလေးเนาะတကယ်ကိုตาရလှပတဲ့အလေးထုကြီးကိုတနေ့ကုန်ဖြတ်သန်းရတာပဲเนาะတကယ်လုံးလေးတစ်လုံးပဲเนาะသင်မနဲ့မိုးလင်းလာတဲ့ခါမှာသင်ဇနီးတဲ့ကိုပါစကားပြောလေဇနီးတဲ့တွေရောခင်မွန်းတဲ့ကိုရစ်တဲ့စကားပြောလားအပြစ်တင်တဲ့စကားပြောလားပြဿနာတွေကိုအရင်ပြောလာတခါတည်းမှာကျွန်တော်ဆိုရှယ်မီဒီယာကိုကြည့်ပြီးတော့လေကိုယ်စိတ်တကြသွားတာတခါတည်းမှာ compare လုပ်မိတတ်တယ်ဟာကျွန်တော်သူများရဲ့ကလေးတွေကတော့ကြည်စမ်းဒီလိုတွေဝတ်စားကုန်ဒီဒီကြောင်းတွေတက်ကုန်ဒီပညာတွေတက်ကုန်ပြီငါကလေးတွေကတော့တခါတည်းဘာမှမတက်ဘူးအဲ့ဒါဇနီးတဲ့အချိန်မပေးလို့ဟာအဲ့ဒါခင်မွန်းတဲ့အသင်မမတင်တာဆိုတော့တယောက်နဲ့တယောက်ဘာမှမဟုတ်တဲ့ဆိုရှယ်မီဒီယာကိုယ့်ရဲ့ငွေချင်းမိသားစုတွေကိုကြည့်ပြီးတော့စိတ်တကြခြင်းရနေပြီးတော့အပြစ်နဲ့စကားလုံးတွေပြောလာတော့ဘာဖြစ်လဲမိသားစုတွေမှာဘာမှတိဆောက်စရာမရှိဘူးဘယ်တော့မှလည်းမတိုးပေါမှာမဟုတ်ဘူးဘယ်တော့မှလည်းကောင်းစားလာမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကကောင်းမွန်တဲ့စကားလုံးတွေကိုနေ့တိုင်းတယောက်နဲ့တယောက်သုံးဖို့လိုတယ်။ကျွန်တော်ပြောမယ်တင်းရဲ့ကလေးတွေပေါ်မှာဝန်ခံကျင်ညာတဲ့စကားလုံးတွေပါတယ်။တင်းအရေးကြီးပါတယ်။အဲကြောင့်ဒီနေ့ကျွန်တော်တို့နောက်နှစ်ယောက်တော့ကျွန်တော်တို့အတွေ့အကြုံတွေကိုဝေမျှကြည့်ဝေမျှတာပေါ့နော်။ဝေမျှရင်ကနေပြီးတော့တင်းရဲ့မိသားစုမှာဘုရားသခင်ရဲ့ခေါ်ခြင်းယူပါယုံကိုမိသားစုလိုက်အရောက်သွားနိုင်ဝင်ရတဲ့ကျွန်တော်တိဆောက်ပေးရဖြစ်ပါတယ်။အဲ့တော့အခုကျွန်တော်တို့တော့နောက်ဆုံးအဆုံးသတ်အပိုင်းနဲ့ဖြစ်တဲ့တကြောင်မလို့မိသားစုတွေအားလုံးတဲ့ဒီညကနေပြီးတော့ယုံကြည်ခြင်းအပြင်ကောင်းမွန်တဲ့စကားလုံးတွေမိသားစုတွေကောင်းကြီးမင်္ဂလာဖြစ်စေမယ့်စကားလုံးတွေဆိတ်လွှတ်ပြီးတော့ prophet ဖြူခြင်းအပြင်ဆူတောင်းပေးခြင်းပါတယ်။ဆရာမကအရင်ဆူတောင်းပြီးတော့ကျွန်တော်နောက်ဆုံးအဆုံးသက်ဆူတောင်းမှာဖြစ်နေတယ်။ဒါကြောင့်တင်းရဲ့အခြေအနေဘယ်လိုပဲဖြစ်နေပါစေ။ယုံကြည်ခြင်းဆိုတဲ့အရာကလက်ရှိအခြေအနေတွေပေါ်မှာယက်တည်ရတာမဟုတ်ဘူး။ဘုရားအနာဂတ်မှာပြုမယ့်အရာတွေကိုအရင်ဆုံးဝန်ခံရတာဖြစ်တယ်။ကြီးညာရတာဖြစ်တယ်။ပြီးတော့ယုံကြည်ခြင်းခြေလှမ်းအတိုင်းလက်တွေ့ကျင့်သုံးပြီးတော့လုပ်ရတာဖြစ်တယ်။အဲဒါကြောင့်အခုချိန်မှာကျွန်တော်တို့အထူးတကားနော်ကျွန်တော်တို့ဆူတောင်းခြင်းအဖြစ်ယုံကြည်ခြင်းခြေလှမ်းကိုစပြုလှမ်းရအောင်အခုကျမကနေပြီးတော့အရင်ဆုံးဆူတောင်းပြီးမှဖြစ်တယ်အနားမှာတင်းရဲ့ခင်မွန်းတဲ့တင်းရဲ့ဇနီးတဲ့ရှိရဆိုရင်ကျမဘာလို့စီခြင်းလဲဆိုတော့သူ့ရဲ့လက်ကိုအာကင်ထားပြီးတော့အတူတူကလက်တွဲပြီးတော့ဆူတောင်းစီခြင်းတယ်ဆိုတော့ကျမဆူတောင်းပြီးရင်ဆရာကနေပြီးတော့ဆက်လက်ပြီးတော့ဆူတောင်းပြီးမှဖြစ်တယ်အသက်ရှင်တော်ဖရာကောင်းမြတ်တော်ဖရာသားသမီးတို့အတွက်အကောင်းဆုံးသောအကြံစီတွေကိုနေ့ရက်အစဉ်တိုင်းမှာကြံစီတော်မူသောဖခင်ကိုရောဖခင်ရဲ့နာမတော်ဒီကဘာဆက်ဆက်ဘုန်းကြီးမင်္ဂလာရှိပါစေတော့ဒီနေ့မှာသမီးတို့မိသားစု
ထဲကနေပြီးတော့ကိုရောရဲ့နှုတ်ကပတ်တော်ကိုပြန်လဲပြီးတော့ဆေလွတ်ပြီးတော့မိသားစုတယောက်ချင်းစီတိုင်းရဲ့အတ္တဓာတ်ထဲမှာကောင်းကြီးဖြစ်ပေါ်ရန်အတွက်သာမို့ဆေလွတ်တဲ့အခါမှာဒီနေ့သမီးယုံကြည်ပါတယ်မိသားစုဝင်တယောက်ချင်းစီတိုင်းအတ္တဓာတ်ထဲမှာတကယ်ကိုရောရဲ့နှုတ်ကပတ်တော်အားဖြင့်တိဆောက်ခြင်းပြုပြင်ခြင်းခိုင်ခံ့ခြင်းရှိနေပြီဖြစ်လို့ကိုရောကိုကျေးဇူးတင်ပါတယ်အထူးသ
င်ထားတဲ့ယူပါယုံကိုရောပြင်ဆင်ထားတဲ့အကျင့်စီတော်တွေကိုသူတို့နားလည်နိုင်ဖို့ရန်အတွက်အသက်ရှင်တော်ဖရာကောင်းမြတ်တော်ဖရာသူတို့ကိုကိုရောဖွင့်ပြတော်မူပါသူတို့မိသားစုထဲမှာရှိနေတဲ့မာနဲ့ရဲ့လောက်ရက်တွေမာနဲ့ဖြိုခွဲပြီးတော့ဒီမိသားစုကိုပြက်ပြားစေမယ့်အရာတွေအားလုံးကိုလည်းယေရှုဖရာရဲ့နာမကိုမြှပြ၍နှင်ထုတ်ပါတယ်ချီးနှောင်၍ဖယ်ရှားပါတယ်ဖရာသခင်သူတို့မိသားစုထဲမှာကိုရဲငြိမ်သက်ခြင်းကိုရဲဝမ်းမြောက်ခြင်းကိုရဲမြတ်တာတော်နဲ့ပြန်လဲ၍ပြည့်စုံစေပါကိုရဲဘုန်းတော်နဲ့ပြန်လဲ၍လွှမ်းခြုံခြင်းကိုခံစားစေပါအိမ်ထဲမှာရှိတဲ့ညီတော်စရာကောင်းတဲ့အရာငိုကြွေးစရာကောင်းတဲ့အရာဟိုတကယ်ပဲဖရာဘုန်းတော်မထင်ရှားစေမယ့်အရာအလုံးကိုယေရှုနာမနဲ့ဖယ်ရှားပါတယ်ဖရာသခင်အသက်တော်လန်းဆန်းခြင်းအသက်တော်ဝမ်းမြောက်ခြင်းနဲ့အိမိသားစုကိုပြန်လဲ၍ပြည့်စုံစေပါသူတို့မိသားစုထဲမှာဘလောက်ပဲကိုရောခတ်ထန်တဲ့အခြေအနေမျိုးတွေရှိခဲ့ပါစေဒီနေ့ယေရှုခရစ်တော်ဖရာသခင်နာမကိုမြှပြသမီးချိန်ညာပါတယ်မိသားစုထဲမှာအိုးကိုရောအသက်ဆန်းရေကိုပြန်လဲပြီးတော့စီစဉ်စေတော်မူပါဖရာသခင်အိုးကိုရောရဲ့ဘုန်းတော်နဲ့တာ၍ထင်ရှားပြီးတော့အရင်တစ်ချိန်တစ်ခါမှမခံစားခဲ့ဘူးတဲ့ကိုရောရဲ့ visitation ကိုသူတို့ခံစားရပါမိကြောင်းသမီးဆုတောင်းပါတယ်ဖရာသခင်အိုးမိဘနှစ်ပါးရဲ့ဖရာသခင်ကိုချစ်ချင်းကြောက်ရွံ့ရိုသေခြင်းဒီလေသားသမီးများရဲ့အရှိမပုံသက်တွေဖြစ်ပြီးတော့တအိမ်တောင်လုံးဒီဖရာဘုန်းတော်နဲ့ပြေပါတော့အိမ်တောင်ကြီးဖြစ်လာစေဖို့နဲ့ကောင်းချီးပေးပါတယ်ဖရာသခင်ယေရှုတင်တဲ့ဒီမိသားစုဝင်တယောက်ချင်းစီအသက်တာကိုလက်တော်ထဲမှာအံ့နံတဲ့အခါမှာယေရှုဖရာရဲ့နာမကိုမြှပြဆုတောင်းစကအံ့နံပါတယ်ဖာအာမင်အာမင်တော့ဆက်ပြီးတော့ဆုတောင်းပေးခြင်းပါတယ်ခါတော့ဒီကမျက်စိမိတ်တဲ့တေယမိသားစုခုလုံးအတွက်ဖရာသခင်စီမှာခါတော့စကဆုတောင်းရအောင်ဖရာသခင်ယခုဒီနေရာမှာကြည့်ရှုလက်ရှိကြတော့သူတယောက်စီအောင်ခရစ်တော်ရဲ့နာမနဲ့ကောင်းကြီးပေးတယ်ဇနီးမောင်နှံတွေရှိပါကလည်းသူတို့ကောင်းကြီးပေးတယ်ကလေးငယ်များရှိသောမိသားစုအိမ်တော်များရှိပါကလည်းသူတို့ကောင်းကြီးပေးပါတယ်ဖာဖရာသခင်မာနဲ့ချုံတော်မှုနီလန်းမျိုးမျိုးဟိုစုံစက်နောက်ရှက်မှုနီလန်းမျိုးမျိုးမိသားစုကိုဖြိုခွဲဖို့လှုပ်ဆောင်သောဟိုဒူးစရိုက်နဲ့ဆိုင်သောမောင်မိုင်းနဲ့ဆိုင်သောတကူလည်းနဲ့အားလုံးခရစ်တော်၏နာမဖြင့်သားတို့အရင်ကဖယ်ရှားပါလေ။အာမင်။ညင်းဆန်ပါလေဖဖရား။ဒီနေ့မောင်နဲ့နှစ်ယောက်စလုံးကိုခွန်အားပေးပါဖဖရား။ဟိုတယောက်တယောက်ချီတောင်းထားတဲ့အရာတွေအပြစ်တင်တဲ့အရာတွေမကျင်တဲ့အရာတွေရှိပါကလည်းဒဏ်ရာနာတရားတွေရှိပါကလည်းကိုတော်ဒီကျမ်းမာခြင်းအရှင်ဖြစ်တယ်။ကိုတော်ဒီယနေ့ခွင့်လွှတ်ခြင်းအရှင်ဖြစ်တယ်။ဟာလေလုယာ။ဟိုတောင်းတို့ရဲ့အပြစ်ကိုကိုတော်ဒီခွင့်လွှတ်တဲ့သူဇနီးမောင်နဲ့နှစ်ယောက်ဟာတယောက်နဲ့တယောက်ယနေ့တယောက်ကိုတယောက်ဟုတ်နှိတ်ချခြင်းနဲ့သူတို့ရဲ့အပြစ်အသီးတွေကိုခွင့်လွှတ်တော်သဘောကိုသူတို့ထဲမှာပေးပါ။ဟုတ်သူတို့ရဲ့အတွင်းနှလုံးသားမှာရှိတဲ့ဒဏ်ရာတွေကိုလည်းကျမ်းမာခြင်းပေးပါမိကြောင်းယေရှုခရစ်တော်ဗျာကိုယ်ရဲ့ကျမ်းမာခြင်းတကိုးကိုသားတို့အိညာကနေဆေးလွတ်ပါတယ်ဖာဗျာခင်။ဒါရှင်သောဝိညာဉ်တော်ဗျာကိုယ်တော်လည်းသားတို့ဖိတ်ခေါ်ကြိုးဆိုပါတယ်ဖာဗျာခင်။မိသားစုအိမ်တော်မှာအုပ်ဆိုးသောသူကကိုယ်တော်ပဲဖြစ်ပါစေ။ဟုတ်မနေ့ခင်မိုးလင်းလာတိုင်းမှာတယောက်တယောက်ပြောဆိုသောစကားတွေညပဲအိယာဝင်တဲ့အချိန်တိုင်းမှာလည်းတယောက်တယောက်ခွင့်လွှတ်တော်သဘောတွေနဲ့ဟိုအမျက်ကိုပြေလျက်ဟိုတယောက်တယောက်ချစ်ကျွမ်းဝင်ခြင်းနဲ့ကျင်းတဲ့အိယာဝင်တတ်သောသူတွေဖြစ်ဖို့ကောင်းချီးပေးတယ်ဖာဗျာခင်။မိသားစုနဲ့ဆိုင်သောချိန်ချင်းအမင်္ဂလာအားလုံးကိုလက်ဝါးကမ်းပေါ်မှာယေရှုခရစ်တော်ခံခဲ့သောတရားတကြက်များအသွေးတော်အားဖြင့်တွန်းလောင်းခဲ့သောအရာခက်သိမ်းအားဖြင့်ယနေ့ပင်ဟာလေလုယအောင်မြင်ခြင်းကိုပေးပြီးဖြစ်လို့ယေရှုတင်နေ။အာမင်ကအားလုံးကိုတော့ဖယ်ရှားပြီးဖြစ်လို့ယေရှုတင်နေ။ဝမ်းနေခြင်းနဲ့ဝမ်းမြောက်ခြင်းကိုမိသားစုတွေချင်းကြုံဆုံရစေပါ။ဟာလေလုယ။ဟိုစိတ်မတော်ညှိသွားခြင်းကနေပြီးကခုန်ရွှင်လန်းရသောအခွင့်ကိုကိုရှင်မိသားစုတွေမှာပေးပါဖပါခင်။ဟိုတယောက်တယောက်ကိုရှင်ဖျားဒီနေ့စိတ်မချနိုင်သောသူတွေတယောက်တယောက်အဖြစ်တင်သောသူတွေရှိပါကလည်းဒီနေ့ယနေ့ပင်ရုံကြည်ခြင်းအဖြစ်ကောင်းသောစကားတွေကိုတုံးဆောင်ပြီးအစပြုနိုင်မှုသာဆုတောင်းပါနဲ့ဖပါခင်။ကိုရောဘုန်းထင်ရှားသောမိသားစုတွေချင်းပေါ်ထွန်းလာဖို့ဒီနေ့ဆုတောင်းကြပါလေ။ထို့မိသားစုတွေကတဆင့်ကိုရှင်ဖျားဒီနေ့ဤနိုင်ငံဟိုဒီနိုင်ငံမှာရှိသောလူမျိုးများစွာကိုရောမေတ္တာအဖြစ်ဒီနေ့โอ้ခရစ်ရှင်အပြစ်ခွင့်လွှတ်ခြင်းကိုကြေညာပြီးတော့လွတ်မြောက်ခြင်းကိုပေးတော်စစ်တရေတွေဟာလေလုယာဝိညာဉ်ပိုင်းဆိုင်ရာဝိညာဉ်ရေးကောင်းဆောင်တဲ့နေရာတိမှာပေါ်လာဖို့ကောင်းကြီးပေးပါတယ်မိသားစုအားဖြင့်ဖောင်ဒေးရှင်းဖြစ်တော်ကြောင့်ခရစ်ရှင်ဖျားထိုဖောင်ဒေးရှင်းကိုဖျက်ဆီးဖို့ကြိုးစားနေတော်မှာနဲ့လက်နက်များအားလုံးကိုလည်းအိနီယာကနေခရစ်တော်၏နာမကိုအမိပြည့်ရင်းနဲ့စီတားကြပါတယ်ဖာဗျာခင်โอ้မိသားစုပေါ်မှာကောင်းမြတ်ခြင်းကိုဝန်ခံတယ်မိသားစုရဲ့အပေါ်မှာဒီနေ့ကြမ်းမာခြင်းကိုဝန်ခံတယ်မိသားစုရဲ့အပေါ်မှာငြိမ့်သက်ခြင်းကိုဝန်ခံတယ်မျှော်လင့်ခြင်းအရှင်ဖြစ်တော်ယေရှုဖရာကိုရောကိုယာတော်မိသားစုသူတို့ဖြစ်ဖို့အိညာကနေသားတို့ဆုတောင်းကြပါတယ်ခရစ်တော်နာမကိုအမိပြု၍ဆုတောင်းစကန်အနံ့ကြပါ၏ဖာဖရာအာမင်ယောက်တိုင်းကိုဖျန်ရှင်ကောင်းပါစေ